边区内的。叫个了，叫不也会叫个了，高脚鞋的，毛毛隆隆的，弯弯隆隆，毛毛糙糙。小朋友咋的呀？那是对呀，那是哪里呀？东西，对呀，东西就是做他了，对呀，东西加他的，就是等对呀，是谁来做他的？等套套鞋啊，说的套鞋哦，他都不有，等会有等对呀，东西加好的，十厘米，阿都往十厘米。叫个谁说的那么富贵？我看就那种，就那种谁说的那么就那种牛逼钱的嘛。好个，这么谁看了？这么谁看了 ？UBC UBG 谁呀？你有啊？谁呢？就是老个的有啊？别看了了，我呢？不行嘞，我那天带进来，我那天带进来。哪里嘞？哪里？没事没事。小个皮毛就来了，你这个脱了，我也都收了呗。有六年年的，我觉得。这不今天摘的，那边的种的压的，那树底的阿公侬阿龙十里块的话，那树都管这个地路压。对了，那边带路的呀，送来不那了。你们八月份不那？记得。记得。他连等东东东为这洗碗呢？他等东东东俺就洗碗的，为这他等东东嘛，我摘的没水的为要，只求为有奶妈的了。他妈昨天他爹石头他爹什么？我就说俺要苦逼嘛，反正第二天呢，第二天呢，他就有的烟，那就有的烟嘛，那他那家的有没？他得来到食堂，他老他得来到食堂嘛。啊，莫黑吧。为什么就在那边喊你了？他那是来的嘛？那公是来的。那公十里的，这公就是困难的。这公困难的西面，这公困难山的西面，这公我才晓得困难东西嘛。一堆龙王们都是要的。进来坐，进来坐。他困难晓得呢，那个奶奶不搞那边困难的是多的。他连外地困难的西吧的，他连在的有没困难的东东东了？困难的东东东了嘛？困难的东东东了，困东东嘛？พระมาดูดีอ่ะวะนะ3 3แล้วไปเลยดิคะเนี่ยลงว่าเมียๆกองๆเมียๆอย่างตะกงเราไปป่ะกูမျိုးจွတ်ท้องกูวินอยู่มาอย่างมาเนาะกูวินอยู่ล่ะวินอยู่ในนั้นไม่ได้หรอกเดี๋ยวกูမျိုးจွတ်ท้องวินอยู่เนี่ยไม่เอากูจွတ်ท้องล่ะกูอ่องจอวินตะกงกูอ่องจอวินตะกงล่ะเลยเปียเนาะตะกงดิมาจิล่ะเลยเนาะกูดิมากูรู้กึดอ่ะยันล่ะเลย60จอดาไมค์กูจอမျိုးจွတ်อ่ะน้องจอว่ะเนาะกูไม่รู้กูอังจอวินอังจอวินกูอังจอวินจอวินดาวเยกูซันเมงดาวเยกูซันเมงกาลาไฮเมกากูซันเมงกูลาลาไปเนาะเวะกูลาวาบิกูลาวาบิกาลาลีอญูลีเนี่ยชิตเตงเวะจนตกเนเนตกเนี่ยกาลีอ่ะชิตเตงเวะกาลาลีมาปาลาบินะအဲ့လိုအတိလိုရဈေးကိုမထက်အောင်ပါနော်ဒီဈေးတန်း5000กว่าရတော့5000နဲ့ကြီးများတဲ့အရေးရှင်းမျိုးกว่าပါပဲဗျာတော့အဲ့ဒါအင်္ဂလိပ်လိုပါဆိုရအောင်ကာလီက7သိန်းခွဲရထားတယ်ကြိုက်တဲ့ယူမယ်7သိန်း4000ခွဲ sorry 7သိန်း9000ခွဲ7သိန်း9000ခွဲ7သိန်း9000ခွဲပါ8900ပါ8900ကြောက်စီသားကောင်းပါလေတလုံးချင်းလုံးကျော
ောပါနော်အမားပြောတာပါအေးရဲ့ကိုမပြောရဆိုတော့ဟိုလောက်လိုက်မယ်နိအပေါ်ကအပေါ်သွားလူပဲပြေးမယ်နိနော်ဘယ်လဲမရဘူးကိုတူးရတယ်ကိုတူး69တော့ဝေးဝင်းစရာ7သိန်းပဲရှိတယ်ကျွန်တော်ဈေးမပြောလို့ဘယ်မှာပြောတဲ့ဈေးကိုပဲကပေးထားတာပါနော်ကိုဒီ base messenger မှာဖုန်းနံပါတ်လာပေးပေးပါ။ base messenger မှာဖုန်းနံပါတ်လာပေးပေးပါဗျာ။ကြောက်လှတယ်ဝင်ပြုတ်ကြပါနော်။ဖလက်ကြည့်ပါလက်ပွေလေးတွေပြောင်းတော့မှရမှာနော်။မဲမှောင်သွားရအောင်နော်။မဲဟုတ်မကောင်မှောင်သွားမယ်ကွနော်။မဲအားကောင်းတယ်ဒါလေးကိုလက်ဆက်လုပ်လို့ရတယ်ကွခန့်ခန့်ရရပါနော်။လောက်လိုက်ရောင်းပေးမယ်ကွသူကအကြီးသေးမညီတော့လေနော်။တိန်30အဲပြန်ရောင်းမယ်ကွလည်းမြတ်တဲ့ဈေးမျိုးရှိရနော်။လေတော့လေတော့ဒါလေးကလက်စွပ်ဆိုင်ဘောကျော်ဟိုဟာဘောကျော်တာရိုက်ထားတဲ့ခေါ်တယ်ဒါကျော်ခုံခုံလေးနဲ့ဒဲဟိုဟာဘောကျွန်တော်တို့တွေးထားတာဒီမိုက်တယ်ဈေးကမကောင်းလို့ဒါဒီဈေးနဲ့ရတာပါတော့မှောင်မဲတယ်အဆန်မထောက်ဘူးအတားလည်းမလျော့ဘူးချေမိုက်တယ်တော့တိုင်းပြီးမယ်နော်အစားဆုံး၃ခုလုံး၁၈တက်မှ၄ရှိတယ်၁၅တက်မှ၉ရှိတယ်၉တက်မှ၄ရှိတယ်ဒုတယ်ပါနော်တို့ရဲ့ဒုတယ်အလျားအနံ14တက်တာမှ9ရှိတယ်13တက်တာမှ9ရှိတယ်ဒုတိယတော့9တက်တာမှ5ရှိပဲเนาะလျှာနံလေးတွေတိုင်းပေးနေပါတယ်ဗျာ16တက်တာမှ1ရှိမယ်လျှာနံပါ10တက်တာမှ3ရှိပါတယ်ဗျာ6တက်တာမှ4ရှိပါတယ်ဒါလေးတွေအရန်တန်မယ်เนาะကိုယ်ရရန်တန်မယ်เนาะ6စီ6တာမိုက်တယ်ဘယ်အပေါ်ထားရင်မင်းမပေါ့ဘူးလားဂျိတ်လက်ဂျိတ်တော့ဘယ်တော့ဒီမှာတွေ့လားအပေါ်ထားရင်တမ်းမီပေးဖို့မီးရောက်လို့ရှိရင်တော့ဟိုလန့်ဂျိတ်ပါနော်ခင်ရထိုးမှပေါက်တာဗျာနော်ခင်ရထိုးမှပေါက်တာပါအပေါ်ထားရင်တော့မီးမပေါက်ပါဘူးနော်ဒါလေးကြိုက်တယ်ယူမယ်30နဲ့တသိန်း3000ကျွဲ31353135 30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 ဒါလေးစစ်ခတတောင်းကြမယ်နဲ့ကျွန်တော်စစ်ပေးမယ်ကျွန်တော်လက်ကင်း9000ယူမယ်ရှာထားတာ6000ဆိုတော့စစ်ခတတောင်းကြမယ်လက်ကင်း9000ဆိုတော့တတောင်းခွဲထည့်ရမယ်နော်ကျွန်တော်ယူတဲ့လက်ကင်းကစစ်ခတတောင်းမှဈေးနည်းနေရနော်အလုံးပေါင်း9000ခွဲစစ်ခတတောင်းရဲ့ကျွန်တော်ကလက်ကင်း9000ဆိုတော့6တတောင်းခွဲကြောက်ရတန်ဖိုးက6000အလုံးပေါင်း9000ခွဲကြမယ်နော်ခုံလေးလှတယ်ဗျာခုံလေးလှတယ်ကြောက်ပပလေးနဲ့ချီချီလေးခုံခုံလေးဗျာနော်အကာလာလေးလှလို့ပါနော်ဘာလေးတွေမဆိုးတော့ကိုကြီးချီတောက်ရှင်းရေထောင်းကောင်းရယ်နော်ရေထောင်းဒါကျွန်တော်9000ပဲယူထားရယ်နော်ဒီချောက်ကလေးပေါ်မှာကျွန်တော်အမြတ်9000ပဲယူထားပါတယ်ဒါရှင်လို့မရပါဘူးခင်ဗျာတို့ရာကြောင်းနဲ့ဒါကတိန်းချောက်တွေပါဒါလေးကတိန်းခွဲတတိန်းခွဲအညီကလေးတွေပါတယ်နော်ခင်ဗျာခြာနာလေးပဲခြာနာလေးမျိုးလေးအညီကလေးပါအညီလေးပါတယ်အနာကြီးမပါဘူးခင်ဗျာခြာမျိုးနဲ့လေးတော့ကောင်းပါမျိုးနဲ့ဆိုအသားတန်းကောင်းတယ်နော်ခင်ဗျာကာလာတော့ဒီမှာကိုကြည့်ပြပါနော်ကိုလက်ရှိဖောင်းထဲမှာမြင်ရတဲ့ကာလာမျိုးဒီကျွန်တော်ပြောတဲ့အားတာချက်အားနည်းချက်မျိုးအပြင်မှာဖြစ်ရမယ်ကြာနော်ဒါလေးကြိုက်တဲ့ယူမဲ့ကိုဒီတသိန်း6000ခွဲပါကြိုက်တဲ့ယူမဲ့ပထမဦးဆုံးလို့ပေးမယ်ကြာတသိန်း6000ခွဲပါမိုးရင်စက်ကလေးပါနော်14တက်မှ3ရှိမယ်အလျားအနံလေးပါနော်မိုးရင်စက်လေးပါနော်6တက်မှ9ရှိမယ်လေတရမှာရှောက်ရှိပါတယ်ဗျတသိန်း6000ခွဲကိုရဲနောင်ဟုတ်ကဲ့ကိုရဲနောင်ရပါတယ်ဗျတယောက်တည်းပဲယူယူတကောင်းစီပဲယူယူပါတကောင်းတည်းယူမှာဆိုရင်တကောင်းစီမှတ်ပါတယောက်တည်းယူမှာဆိုရင်တုံးကောင်းစီမှတ်ပါခြိုက်တဲ့ယူမဲ့ကိုဒီပထမဒုတိယတတိယပါနော်ပထမဒုတိယတတိယပေးမယ်တသိန်း7000မှာခြိုက်တဲ့ယူမဲ့တသိန်း7000တသိန်း7000မှာတသိန်း7000တသိန်း7000တသိန်း7000ပါနော်ကျွန်တော်တောင်းကောင်းယူလို့ရရယ်နော်ကိုတောင်းကောင်းယူလို့ရပါတယ်9သိန်း4000ကျပါဗျာ9သိန်း4000ကျပါတကုံးလေးယူမယ်ဆိုရင်တကုံးချင်းဆိုရင်1သိန်း7000တောင်းကောင်းယူမယ်ဆိုရင်9သိန်း4000
ချောဦးတကောင်းပါကိုချောချောဦးတကောင်းခိုင်းမှန်းလားညီမဒီမှာတင်းတက်တော့ခိုင်းမှန်းပေးထားတယ်ကိုအေးဆိုမေကိုအေးဆိုမေတကောင်းကိုအေးဆိုမေတကောင်းကိုအေးဆိုမေတကောင်းကိုဝင်းရခဝင်းရခတကောင်းမရတာပါကိုနောက်ကြပါလို့နော်တကယ်တော့အကူအတော့ကောင်းလို့ယူရဒါပေမဲ့ကိုတကောင်းမရတာပါကိုချောင်းလေးလာရနော်ကိုအားလည်းဒီနားမှာခုံကလေးနဲ့ခုံကလာလေးဒီနားမှာပါတယ်ပါနော်ကိုဝင်းရဟိုကတကောင်းမရပါတော့ကိုအိုးယူမလာမလို့ကိုကတော့ကောင်းယူထားတာဆိုတော့တကောင်းနဲ့ရမှာဖြစ်နေကြအရေးရှင်းမတူဘူးပြကွာတယ်နော်နည်းနည်းကွာတယ်မတူပါဘူးခင်ဗျာအဲ့ဒါကြိုက်တယ်ယူမယ်ဆိုလက်လေးပတ်ပြအောင်ပါခင်ဗျာနော်အဲ့ဒါကြိုက်တယ်ယူမယ်ပထမဒုတိယပါနှစ်ယောက်ပြရမယ်နော်ငါတိန်ငါတိန်3000 3000ပါငါတိန်3000 3000ပါငါတိန်3000 3000ပါဗျဒါလေးရမရဘူးဒါလေးတွေမရဘူးလေးမရဘူးဘာလို့ပါလဲတော့ပါ3000ပါရအောင်ရအောင်လားတိုင်းနော်ကြိုက်ခုံတော့ကျွန်တော်အလားစားလေးတစ်ချက်ကြည့်ပေးမယ်အလားစားရှင်းနေပြခွေရေးသွင်းလိုက်နော်ကျွန်တော်ဆက်ချက်တကယ်ထည့်ပေးမှာဗျအေးကြီးစစ်ချက်ကြောင့်စစ်ချက်လေးပါထည့်ပေးမယ်เนาะဒီခုံတုံးဝင်းอ่ะကျွန်တော်ယူမဲ့အပြည့်ထဲမှာစစ်ချက်ဖုတ်လေးပါကျွန်တော်ဒါထည့်ပြီးတော့ကျွန်တော်ပေါင်းပြီးတော့ယူပေးပါမယ်เนาะတုံးဝင်းဆိုရင်စစ်ချက်ကပေါင်းကြအောင်ပေါင်းပေးတော့တုံးဝင်းอ่ะစစ်ချက်ဆိုရင်စစ်ချက်ကကျွန်တော်တို့ဟာတုံးဝင်းဆိုရင်2000ပဲ2000ပဲချလိုက်ကြရပါเนาะခြိုက်တဲ့ယူမဲ့ဘိတ်စင်ဒါမိဝါမိပြုထိုးပေးမယ်เนาะဒါလေးက6သိန်းနဲ့ရထားတယ်စစ်ချက်က2000ပဲရှိပါရဲ့ဗျခြိုက်တယ်ယူမဲ့ခြိုက်တယ်ယူမဲ့ကျွန်တော်မိတ်ဆွေညီကိုအားလုံးအားလုံးအားလုံး6000ပါဗျပထမဦးဆုံးလိုပဲပေးမယ်နော်ဆက်ဆက်ဖို့ကျွန်တော်တို့ထည့်အတွက်ထားပါတယ်ပယ်လေးလည်းတိုင်းပေးမယ်နော်6000ပါပယ်လေးလည်းတိုင်းပေးမယ်ဗျဒုတယ်လေးရှိပါတယ်ဗျအဲကိုတတမတစ်ရှိမယ်အလျားပါနံပါတ်လေးနော်6တတမ5ရှိမယ်3တတမခုရှိရတာနံပါတ်လေးပါဗျ7တတမခုရှိမယ်ရှိမယ်လေးတရမတက်ရှိတယ်ဗျမိုက်တယ်ခွေကတော့ကျွန်တော်ဓာမီမထုတ်တော့ဗျာဒီမှာနော်ရန်တန်တယ်ဗျာဈေးွက်လေးကျွန်တော်တို့နည်းနည်းလေးခေါင်းဝင်လို့ခေါင်းတယ်ဗျာဒီကာလာနော်ဒီကာလာရထားတဲ့ပစ္စည်းတွေကျွန်တော်ဝယ်မဲ့ပစ္စည်းတွေအောက်ချေဈေးနဲ့ပေးပါပါနော်ဝယ်စားရတော့မကြားပါဘူးတော့လိုက်ခရခွေလေးနားလည်ပေးပါနော်တော့နှိမ်ဝယ်တယ်တို့တော့မထင်ပါနဲ့သူ့ရဲ့ကာလာတန်ရတန်ချင်းနဲ့ကျွန်တော်တို့ဝယ်ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ကျွန်တော်ရှိရဝယ်တဲ့လူတွေမျက်ဖို့တန်ဖို့ဆိုရင်ကျွန်တော်တို့ကနှိမ်ဝယ်တယ်လည်းနှိမ်ဝယ်ပါပဲဗျာလူတို့ကြိုက်ရင်ရောင်းဝယ်မကြိုက်ရင်မရောင်းပါဘူးနော်အဲ့ဒီသဘောနဲ့သွားပါဗျာနော်စစ်ချက် AJ ဖြစ်ကြအောင်ပါအာမခံရကျန်းနဲ့ကျွန်တော်တို့ထည့်ပေးမယ်နော်ဟုတ်ကဲ့ပါကိုမင်းသားပြည်ရေခေါ်ကျဲရအောင်ပေးမယ်နော်ကိုမင်းသားရပါတယ်ဗျကိုမင်းသားပေးမစင်သားမှာပေါင်းမလေးလာပေးပေးပါဗျကိုထုတ်ထားတယ်တောင်းတောင်းကြီးပေါ့ခွာဘူးတယ်လည်းမဆန့်ဘူးခွေကျွန်တော်တို့ဘယ်လိုပို့ရမလဲမသိဘူးချိုးလို့မရခောက်လို့မရတယ်နော်ပတေုံကအဆိုင်လို့ပေးထားတယ်ပရက်ပါနော်အပွင့်ရေရအောင်1 2 3 4 5 6 7 8 8ဆိုတော့16 19 19ရေ9ပွင့်ရဆိုတော့24ပွင့်24ဝေ29ပြည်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 တဲ့တောင်း2000ကြမယ်တဝင်းတဝင်းခင်ရတော့ပယ်ဆိုင်ကတော့ခွေပယ်ဆိုင်ကတော့တိုင်းပေးမယ်ဗျာနော်ဒီထိတ်ဆုံးအပွေလေးတိုင်းပေးမယ်ဟာတတမ3ရှိမယ်3တတမ5ရှိမယ်1တတမ3ရှိတယ်ချောက်လေးလာပါတယ်နော်ပြန်မြပါနော်အရွယ်ပြန်မြတိုင်းပေးတဲ့ရွယ်ကြီးရလေးပါမယ်တေးရလေးပါမယ်နော်ခြိုက်တဲ့ယူမယ်ခြိုက်တဲ့ယူမယ်2028,000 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 28,
အချို့တသိန်းတောင်ရှစ်တောင်လောက်ကြာတသိန်းတောင်တသိန်းတောင်ခုနှစ်တောင်ဟုတ်ပါဘူးဟုတ်လားတသိန်းတောင်ခုနှစ်တောင်ကြာမယ်ဝင်းစင်းတသိန်းတောင်ခုနှစ်တောင်တသိန်းတောင်ခုနှစ်တောင်ကြာမယ်ချောင်းလေးကရေချောသားလေးပြလာတယ်အသားမကျေဘူးလို့စိတ်စိတ်လေးနဲ့ကာလာလေးနဲ့ဟိုမိုက်ကျွန်တော်ဝတ်ပြ30ကဲဒါလေးချိုက်တဲ့ယူမယ်တသိန်းတောင်ခဏတောင်အရေးရှိပါတယ်ချိုက်တဲ့ယူမယ်တသိန်းတုံးတော့တသိန်းတုံးတော့မှာတောင်းတုံးတော့တောင်းတုံးတော့မြင့်တင်ထားတယ်ဗောနဘိုးကနှုတ်မယ်ဆိုတော့တောင်းတထောင်လေးချင်တယ်ဗောတသိန်းတုံးတော့တချို့တသိန်းတုံးတော့တသိန်းတုံးတသိန်းတောင်ခဏတောင်ဆိုတော့ကဝင်းစေးပါကိုတိုင်းတုံးတော့တိုင်းတော့13ပါ13ပါကိုဖြိုးကိုကိုဟုတ်ကဲ့ကိုကြည့်ပြီးမဲ့စိတ်ချကိုကျွန်တော်တို့ကအစင်လိုက်ဒီမှာပေါ်တဲ့ဟာကိုလုတ်ပေးတာဖြစ်တဲ့တဲ့ကြောင့်နော်စိတ်ချပါကိုကြီးကိုအောင်တိုင်းတုံးတော့ကမလို့ကိုအောင်ဦးသေးရနံပါတ်1အောင်ဆန်နံပါတ်2ဘေးမရှိတော့ဖုန်းနံပါတ်လေးလာပေးပါနော်ဘေးမထိုးသေးဘူးကျွန်တော်ထုတ်ပြမယ်နော်ပေးမစင်တာပါဖုန်းနံပါတ်လေးလာပေးပါတပ်လားလေ10ရောက်အားကြီးဟတ်တကြီးတယ်ဒီမှာအားတလုံးနဲ့ပါဆေးရောပြီနော်အာဒီမှာလဲအနာအခြေနေနှလုံးပါပဲအာဒီမှာရောတစ်ဆယ်ရောက်တစ်ဆယ်ရောက်တချို့တချို့တသိန်းပဲအနာပါတယ်တစ်လုံးစီပါလို့သိမလားတသိန်းပဲသုံးသုံးမဟုတ်ဘူးလားရောက်လားကိုလေတောင်းကြပြောပါလေ။ကိုလေတချို့တတိမ့်ပဲလို့။ရရနော်။အေးရောင်းပါတခါလေ။ရောင်းပါနော်။โอเคရောင်းမယ်။နားတစ်လုံးစီပါတယ်ကို။နားတစ်လုံးစီမပါလို့မပိုင်တော့လာတယ်ကြောက်က။ဟာနော်ဒါလေးတချို့တတိမ့်ပဲ။ဘာဖြစ်တော့လဲ။အဲ့ဒါတခါလေးရောင်းမယ်။အဲ့ချိုက်တဲ့ယူမယ်ဘူတွေချိုက်တဲ့ယူမယ်ချိုက်တဲ့ယူမယ်ချက်ချီချောက်တာကောင်းတယ်ဘူတချို့တတိယ6000ပဲဘူပါဝင်တတိယ6000ပဲ65ပါပထမဒုတိယတတိယ65000ပထမဒုတိယတတိယအစတယ်ဘူစားဘူလားနားနားဒီမှာဒီတစ်လုံးပဲပါတယ်ဘူတော့ဒီမှာစရိယာပွဲမှာနော်ခါလေးအပွဲလေးတွေအတိုင်းပြပေးမယ်ဘူကျောက်ကတော့ဈေးကြီးတော့ဈေးကြီးအပြင်မှာပူလာတယ်ဈေးကြီးဆိုတဲ့ဘောကအလင်းထဲမှာပူလာတယ်ဒီထိုးရင်ပူလာတယ်ဒီပူထဲမှာဒီအလင်းရောင်ထဲမှာဆိုရင်ပူပြီးတော့အရေပူတက်တယ်ဘောကိုနော်ဒါကကျောက်အစိမ့်ကြိုက်တဲ့မိဆွေတွေတော့ပါနော်ကဲဒါလေးကကျွန်တော်တို့တပွင့်ဘယ်လောက်ကြာမလဲအော်တပွင့်ကို4,300 ကြာမယ်နော်ကျွန်တော်အပွင့်ပယ်လေးတိုင်းပေးဦးမယ်တပွင့်တိုင်းပေးမယ်ကိုသူ့ရဲ့ဒီတက်ချလည်းပဲရှိမယ်နော်ตุ๊ดเตเรเตเรหาเลยป่ะมั้ยตุ๊ดแท้จี้อ่ะเลยป่ะมั้ยเนาะ6ตตมะโก5ตตมะโก3ตตมะ6ป่ะใช้ได้อยู่มั้ยเมษวยญีโกดิใช้ได้อยู่มั้ยซิงอยู่ขึ้นมาเลยใช้ได้อยู่มั้ย36ตัง8กองมา368368ဝင်းစေး35တိတ်ရှိပါတယ်နော်မင်္ဂလာပါဆင်းရီပါနဗန်ရောလက်စွပ်ကိုဆင်လို့ရပါဒီဟာလေးတွေလက်စွပ်ဆင်လို့ရတော့ပင်ဦးကြီးပါတယ်ကို368ဒါလေးပေါ့ပြပါ68ခုနိုင်ရရနော်ခုနိုင်မင်္ဂလာပါဝင်6လစ်တန်တယ်နော်ဗေအရင်တစ်ခေါက်ကကျွန်တော်35ပေးတာကိုမရောင်းပြန်လာပြတာ5တယောက်မရောင်းဆိုပြီးတော့ခုတစ်ခါ35ပေးစင်းပြန်စီးလိုက်တာရပါတယ်ကိုဒီအပိုင်းရတော့တေးကြတယ်ကိုငွေလိုအပ်တဲ့လူတွေတော်တော်များများရောင်းပါဟုတ်ကဲ့တော့ဘာလို့လဲကျွန်တော်တို့ကလက်ရှိဈေးကွက်ရဲ့ဈေးတန်းနဲ့ပေးတာဖြစ်တဲ့အတွက်ကြောင့်ငွေလိုမှရောင်းပါကိုမယွင်တို့မလွင်တော့ကင်သားပါပဲနော်
ရတော့အာပြူကြီးအာပြူကြီးဒီမှာကလူဝင်တော့ပြူကြီးကပြောင်းကြတော့ဒီဝေခါရောက်တော့ရောက်နေရတယ်ပြူကြီးကကျွန်တော်ရှိမလားတော့ကျွန်တော်ပြူကြီးတို့ရှိလိုက်လာတာဗောပါပါလေကျွန်တော်လည်းကြောက်မှာပေါ်လာတော့ပါတင်တယ်တော့ငါးတယောက်စီးနေပြဒီကောင်းတာမျိုးမစိတ်ခင်ပါတော့ကြီးလိုက်ရတော့ပဲဒီကြောက်ရအောင်ကြိုက်ကြည့်ကြည့်ရအောင်ဟုတ်လားပြန်ပြောင်းရအောင်ပါကြာလေးမီးထိုးပြတာကြီးရောဒီတိုင်းပြအောင်ဗောလားချစ်ပေါ်လားစီရဆက်ကြည့်ပါစီဟုတ်ဟုတ်လောက်တယ်လို့လဲသိချင်တယ်ဆက်ကြည့်ပါစီရတယ်ကိုကြီးတော်ပါကြီးခြားတယ်မခြားဘူးကျွန်တော်ဖွားနေဝင်းဆုံးပါနဲ့ညာဒါလေးရောင်းမယ်နှစ်ခုကိုတသိန်းနဲ့တထောင်နဲ့ရထားတယ်တသိန်းတထောင်တစ်ခုက6000တစ်ခုက5000နဲ့ကျွန်တော်တို့ဈေးထွက်ထားတာပါနော်အသေးလေးက5000ကြီးလေးက6000ပေါ့အပေါ်မှာအရေးဝင်လေးတွေຢາပိုင်းတန်တဲ့မြန်မာငွေຢາပိုင်းတန်တဲ့အရေးဝင်လေးတက်ထားရယ်နော်အဲပြောပါရမယ်ကျွန်တော်မိတ်ဆွေတို့မြင်းမြင်းတတကွင်းကွင်းကုတ်ကုတ်ရှိအောင်အရေးတိုင်းစိမ့်တိုင်းကျွန်တော်တို့ကတန်ဖို့ရှိတာမဟုတ်ပါဘူးเนาะညမငွေຢာပိုင်းကနေပြီးတော့ထောင်ပိုင်းညမငွေထောင်ပိုင်းတောင်ပိုင်းတန်တိုင်းကြောက်တယ်အများကြီးရှိရဗျာเนาะအဲ့ဒါလိုတိထားဖို့လိုရယ်เนาะကြောက်ကအရေးသေးဖို့မူတည်ပြီးတော့ဟိုအလွှာလေးနည်းနည်းလေးလွဲသွားတာနဲ့တော့ကြောက်ကတန်ဖို့အများကြီးပြောင်းလဲသွားနိုင်တယ်เนาะကျွန်တော်မိတ်ဆွေတို့မှတ်ထားပါစိမ့်တိုင်းအရေးဟွာပေါ့တန်ဖို့မကြီးပါဘူးเนาะဘောဘာမြင်တိုင်းရွှေစစ်လို့မထင်ပါနဲ့ကျွန်တော်ကစိမ့်တိုင်းလဲတံမိုးကြီးတဲ့အရေးအကြောက်ဟောအကြောက်မဟုတ်ပါဘူးနော်အတိတဘောပါမိထိုးပေါက်တိုင်းလဲရောင်းစားကြောက်မဖြစ်ပါဘူးဗျခဲဆိုလဲနော်ဒါလေးကြိုက်တဲ့ယူမယ်အခုတော့ဒါလေးကကျွန်တော်ပြန်လုပ်ပေးဘယ်လိုပြောမလဲဒီတိုင်းတော့အခုတော့ရောင်းတိုင်းဝင်ပါတယ်နော်ဒါပေမဲ့အခုတော့ဒီဟာလေးကိုမှဒီလိုမျိုးအထူးတဲ့အထူးင်းနဲ့မဟုတ်ဘဲနဲ့တခုခုအပေါက်လေးဖောက်ဝှေ့ရှင်နေဆိုရင်တော့ကျွန်တော်တို့ကရှားချက်ပြန်ကောက်မယ်ဗျာနော်ဒါမှမဟုတ်အပေါ်မှာငွေလေးနဲ့ပဲကျိုးဒီအဝိုင်းလေးကိုကုတ်ပြီးမှဝှေ့ရှင်နေဒီအပွင့်လေးထိတ်မထည့်ပြီးဝှေ့ရှင်နေဆိုလဲငွေဘိုးဘလောက်မှမရှိပါဘူးเนาะတောင်းပိုင်းပဲရှိပါတယ်အဲပြန်ပြီးတော့ကျွန်တော်မိုးမှန်ပြီးပြင်ဆင်ပေးရမယ်ဆိုလဲပေးလို့ရပါတယ်ဒါပေမဲ့သူ့ရဲ့ charge တော့ငွေဘိုးချွေဘိုးအားဒီလိုယူမယ်ဗျာเนาะအပောက်ဖောက်မယ်ဆိုလဲအပောက်ဖောက်ကကျိုးတက်ခါတော့ထည့်ယူမယ်လက်ရှိတော့ဒီဟမ်တခုတခုတောင်းကြည့်ပိုင်းရပါတယ်အဲတခုတခုကျွန်တော်တို့အပောက်ဖောက်ပြီးတော့ကျိုးတက်ရမယ်ဆိုလဲ charge ပြန်ကောက်မယ်လက်ရှိတော့ဒီနှစ်ခုကပ်ပဲဝှေ့လို့ရအောင်နှစ်ခုပေါင်းရောင်းပေးမယ်တတိယတောင်းအရင်ရှိရယ်တတိယ2000မှာပထမဦးဆုံးလို့ပေးမယ်တတိယ2000တတိယ2000မှာကျောက်လာတယ်ပေါ့ဒီမှာမကျောက်သားကောင်းတာတော့ကျောက်သားကောင်းတယ်အညိလေးတွေဖုံလွှမ်းသွားတာပါနော်တိမ်တိုက်လိုမျိုးရောကျွန်တော်ရေအညိကတိမ်တိုက်ဆိုရတဲ့ရေခဲအညိပုံစံဖြစ်သွားတယ်ပေါ့နော်တတိယ2000မှာကိုဟုတ်လားမရဘူး15ဖြစ်သွားတယ်ဟုတ်ကဲ့ဝင်မို့ကိုစင်ဝင်မို့ရတယ်ဗျမစင်ဝင်မို့ရပါတယ်တော့မကြီးနော်ကပ်ပဲဝှေ့လို့ရတယ်တာသမီးနှစ်ယောက်ညီမနှစ်ယောက်ညီကိုနှစ်ယောက်မောင်နှမပဲဖြစ်ဖြစ်ချစ်တဲ့လူတွေပဲဖြစ်ဖြစ်ကပ်ပဲဝှေ့လို့ရတယ်နော်စင်ဝင်မို့မစင်ဝင်ဟိုဘေးစမစတာဖုန်းနံပါတ်လေးလာပေးပါမကြီးမနေ့ကနေ့ကလည်းဆက်ကြောက်မကြီးဟုတ်ကဲ့မင်္ဂလာပါမကြီးမင်္ဂလာပါနော်ဒါလေးကမကြီးဒါလေးကမကြီးလားဗျဒါလေးကကျွန်တော်မိတ်ဆွေတွေဒါလေးက3000နဲ့ရထားတယ်ဒါလေးကကြောက်တာလေးကောင်းတယ်ဗျနပန်လေးနပန်လေးဝှေ့လို့ရတယ်နော်ကလေးလို့ရတယ်။ကလေးကကြိုက်တယ်ယူမယ်။၄တောင်းမှာပထမဆုံးလူပေးမယ်။၄တောင်းမှာ၃000နဲ့ရောင်းနေ၄တောင်း။ကလေးက၄တောင်းပါဗျာနော်။ရှာဘူးပြီလေ။ဟုတ်ကဲ့ပါအမကြီးနော်။ကလေးက၄တောင်း။အဲ့ဆိုင်နေလို့လာတော့အဲ့ဒါလေး။၄တောင်း။၄တောင်း။၄တောင်း။မင်းညီတဲ့ဒိဆော့ဒိဆန်ဟလာမိုင်းညီဒိဆန်မိုင်းညီဒိဆန်ကိုမိုင်းညီဒိဆန်ရပါတယ်ကိုမိုင်းညီဒိဆန်ဘေ့စ်မက်ဆေ့ချ်မှာဖုန်းနံပါတ်လာပေးပေးပါဘူးလေနော်နှကားကြိုက်တဲ့ကျွန်တော်မိတ်ဆွေညီကိုတွေနှကားကိုလုံးဝတင်းတင်းပေါ်ပေါ်ကြီးရတော့မျက်လုံးပြူးပြူးမျက်စံတပြူးပြူးနဲ့နှကားကြီးပါနော်ဟာဒီမှာနှကားအမဲတို့ကဗမာလက်ရဖြစ်တဲ့တကြောင်နောက်ကနှစ်ဖက်လာမဟုတ်ဘူးဗျာနော်တရုတ်လက်ရဆိုရင်တချို့ကဒီဘက်မှာလည်းနှကားခနာကိုကြီးထွက်နေပြီးမှပြန်ဝင်သွားတာလို့ထွက်တာလို့ဝင်ထွက်တွေနဲ့ထုတာပါနော်ဒါလေးကတော့အပောက်ဖောက်ပေးမယ်ကျိုးတက်ပေးမယ်ကျိုးအပောက်ဖောက်ကကျိုးတက်ကပါခါးယူမယ်နော်အယောင်တင်တာတိတ်မကောင်းသေးဘူးဒီဟာတကယ်တည်းကစီလေးနဲ့တော့အောင်မယ်နော်အယောင်တင်တာတိတ်အရင်မမိုက်လို့ကိုကျွန်တော်တို့ကအခုတစ်ခုချင်းတစ်ခုချင်းအယောင်တင်အပောက်ဖောက်တစ်ခါတည်းထည့်ပေးအမှတ်တဲ့ချိန်မှာထည့်မှန်းနော်ညီမတို့ပြီးရင်အပောက်မဖောက်ကျိုးမတက်ဖက်နဲ့ပို့လိုက်လို့ရှိရင်ကုန်မလေးတက်လာနိုင်တယ်နော်ညီမနော်ဟုတ်ကဲ့ပါအကိုကြီးတော့ကျွန်တော်တို့ကတော့ကျွန်တော်ကအကိုကြီးကျွန်တော်ကတော့ဒီထဲမှာအခုအပောက်ပေါက်ကျိုးတဲ့ဆိုရင်ကျွန်တော်စေးမရကျွန်တော်တတိပေးမှကျွန်တော်ပြန်တက်ပေးလို့ရတာပါနော်သူတို့ကမပေးရင်ကျွန်တော်မေ့သွားမှာကိုတော့အဲ့ဒီလိုပါနော်သူတို့မှားရတယ်ကိုကြီးနော်ဒါလေးက6ဒါလေးကဘယ်လောက်3,900ရထားတယ်နော်ကြိုက်တဲ့ယူမဲ့ကိုကြီးအခုအပောက်ပေါက်ကကျိုးဖို့ပါပြီလားအဲဘ
တော့နေရတာတသိန်း900နော်နှစ်သိန်းမှာဝင်နှစ်သိန်းပထမဦးဆုံးလုပ်ပေးပါနှစ်သိန်းအပေါက်ဖောက်ချိုးတက်ပြီးနှစ်သိန်းမှာကောနော်ဘူးရောပါမှာနော်ဘူးလေးလည်းပါမယ်အပေါက်ဖောက်မယ်ချိုးတက်မယ်ဘူးသေးမယ်နှစ်သိန်းမှာဗျနှစ်သိန်းယူနှစ်သိန်းမှာနော်လုံးဝနှစ်ကားပါဝင်နော်အကျောက်စီလေးကျွန်တော်ပုတ်ပေးအောင်မယ်ဗျနော်ဒီမှာတို့ကနော်ကြောက်မုန့်နေတော့ကတ်အာညီမတွေနော်လာညီမတွေနည်းနည်းလေးထားပါတူတာအယောင်ကောင်းကောင်းနေပြီးတော့ဒီမှာနော်တတ်နဲ့ရှင်ရှင်လုပ်မယ်ဆိုရင်ကျွန်တော်ငားတင်းလေးဝေရဲဒီကြောက်ကိုလေဒါပေမဲ့တူတော့ညံ့နေကိုရနော်လက်ရကောင်းရင်ပဲလေတန်ရှင်းမှုညံ့နေကိုတွေ့လားဒီမှာတော့ပြောရတာလေကိုလူမျိုးကိုပြောရတာလေသူပေါင်ကိုပေါင်ကိုလန်ထောင်းလို့တော့မကောင်းနေပါတွေ့လားကြောက်မုံကြီးရှိရနော်ဒီမှာတွေ့လားကြောက်မုံတော့မပြောင်းကြဘူးကိုရနော်ဘယ်လိုဖြစ်တာလဲဒီနော်လုံးချပါကွာကျွန်တော်တို့တိုးတောက်လောက်အောင်ပါလေနောက်ဒီတစ်နှစ်ကဘဘူးပညာစထိုးတဲ့တစ်နှစ်နဲ့နှစ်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 နဲ့သုံးနှစ်မတူအောင်ထိုးရမှာလေနော်တိုးတက်အောင်လုပ်ဖို့လိုအပ်တယ်ဗျာကျွန်တော်ညီမလေးနော်ခုပြောနေတာကောင်းသိချင်တဲ့ပြောနည်းနဲ့ပြောတာပါနော်အပြစ်မပြောပါနဲ့ဒါလေးက10တိန်းမှာကြိုက်တဲ့ယူမယ်10တိန်း9တောင်း10တိန်း9တောင်းညီမလေးယူလိုက်မယ်လေ9ပါဘူးလေးရောပါမယ်လို့ဝေနော်10တိန်း9တောင်းကြောက်စီကြောက်တာလာကမနေ့ကမလာနဲ့ဘယ်လိုက်မရှိနာကြိုင်မလာနဲ့တော့အမကြီးမတဏတဏဝင်းလက်ခံကျွန်တော်ဥပုံနေစဉ်ဥပုံတင်တော့တလောက်ဥပုံရဲ့လေးရဲ့ပိတ်ပါရယ်နော်ဝိုင်းဝတ်တော်ဝန်ကောင်းရပါတယ်ဝတ်တော်ဝန်ကောင်းရပါတယ်ဝတ်တော်ကောင်းပါဟိုင်းပြပါဦးနော် page ပုံပြဟိုင်းပြပါဦးတော့ကဥပုံရောကျွန်တော်10နဲ့ရထားတယ်လောက body အဆင့်ရောက်တယ်နော်ကြောက်တာကြောက်စီလာတယ်ကိုဒါတဝင်းတဝင်းရောကျွန်တော်ကဒီကောင်လေးက၄တိန်းဒီကောင်လေး၆တိန်းအနေနဲ့ဝယ်လိုက်တာပါနော်ကြောက်စီကြောက်မျိုးနဲ့လာရယ်နော်လောကဒီလိုမျိုးဖွင့်ကို10တိန်းနဲ့ခဲဝယ်ပြီးမှဖြတ်လို့မရဘူးနော်ကိုနော်ဒီမှာကြည့်ပါကြောက်စီကြောက်မျိုးနဲ့ပေါ်ရင်းစင်ရှိရနော်နည်းနည်းအကြီးကလေးနည်းတော့ပဲပါမယ်ညီမပါရင်တော့တပွင့်တပွင့်ကိုကျွန်တော်10ပိုင်းစီးလို့ရတယ်နော်ဝယ်လို့ရတယ်ဗျာနော်ကဲကြိုက်တဲ့မဲဆွေညီကိုညီကျွန်တော်ပယ်လေးတစ်ချက်တိုင်းပေးအောင်ဗျာနော်ပွင့်ကြီးလေးနဲ့အပွဲအသေးလေးနဲ့ပယ်တိုင်းပေးမယ်ပေါ့ကိုဒရမ3ရှိမယ်ကိုဒရမ3ညရှိမယ်ဘာဒရမ6ရှိပါတယ်ဗျာအကြီးပွင့်လေးပါနော်အတိတ်ပွင့်လေးကပို့ပြီးမှရွှန်တယ်နော်အတိတ်ပွင့်လေးကပို့ပြီးလာတယ်ခေါ်ကျွန်တော်မယူမထိုးတာဘူးနော်ရှစ်တရမ3ညရှိတယ်6တရမ3ရှိပါတယ်ခေါ်နော်ဒုတယ်လေးမမဆောက်ဆောက်ရှိတယ်နော်ခေါ်နော်4တရမ5ရှိပါတယ်ဗျစိုက်တဲ့မိတ်ဆွေညီကိုများအားလုံးပေါ်ဒီပါနော်ပေါ်လီလေးပါကိုရေနော်ပြန်ရောင်းမဲ့ကိုဒီဈေးတန်းတစ်ခုပေါ့နော်ကျွန်တော်တို့ဈေးကွက်တစ်ခုပြန်ရောင်းမဲ့ကိုတွေအတွက်ဆိုတော့တော်တော်လေးအဆင်ပြေတယ်ကိုနော်ကြိုက်တဲ့ယူမဲ10တိန်းနဲ့10တိန်းဝင်သေးရှိရနော်10တိန်း3တောင်းပထမအဦးဆုံးလို့ပဲပေးမယ်နော်10တိန်း3တောင်းအဲ့လက်ကီးကိုလုံးဝရှော့ယူပေးထားတယ်ကိုရေနော်ကျွန်တော်ကြောက်မရောင်းမလေးတွေမဝယ်ရလေးလေးကျွန်တော်တို့ရှော့ယူပေးထားပါတယ်နော်အဲ့ဒီဒီကျွန်တော်တို့အဲ့ဒီ light နဲ့ပဲသွားမယ်ဗျာနော်ကျွန်တော်မိတ်ဆွေညီကိုတွေဝယ်ရပြောင်းလို့ပါနော်အတန်ဆုံးစင်းနဲ့ကျွန်တော်အတန်ဆုံးစင်းနဲ့ပဲကျွန်တော်ရောင်းပေးပါမယ်နော်မင်္ဂလာပါမင်္ဂလာပါဗျာမင်္ဂလာပါဗျာတော့ဝိုင်းထဲမှာကျွန်တော်တို့လုပ်ငန်းပြန်လုပ်ရအောင်ပါဒီကလေးကကောင်းကောင်းလေးဟိုရောင်းဝယ်ဓမ္မတွေအတွက်တော့ပြန်ပြီးကျန်ပါတယ်နော်တခြားတခြားဒီအဆိုင်ငန်းဆိုင်နေမှာပေါ့ရောင်းဝယ်လုပ်တဲ့အကူတွေမဟုတ်တော့ကျွန်တော်မန္တလေးဝိုင်းထဲမှာပြန်လုပ်တဲ့အကူတွေအတွက်တော့မှကျွန်တော်တို့ကျန်တဲ့ဈေးမြန်မျိုးနဲ့ကျွန်တော်တို့ဝယ်ပေးထားပါတယ်နော်အဖြူချိုက်တဲ့အကူတွေတော့ပါနော်ဘော်ဒီအဖြူချိုက်တဲ့အကူတွေအတွက်ဝင်ယူပါမကြိုက်ရင်ကျွန်တော်တို့ကပယ်ထားပေးမယ်ဗျာနော်ဘယ်လေးရတာခုနဘယ်ရဖြီမှာကိုမြင့်နိုင်ကိုမြင့်နိုင်ရတယ်နော်ဝင်နော်ဒါလေးဖြီမှာမဟုတ်ဘူးဖြီတဲ့ဟာလေးပြောတာခုနဒါလေးက73တိန်းနဲ့နှစ်ခု73တိန်းခုချင်းခွဲရအောင်ခုချင်းခွဲရအောင်မလားဝင်နှစ်ခုဟုတ်ခုနကခုချင်းခွဲ